သမားကဒီသမရတာဝန်ထမ်းဆောင်ခဲ့သူရဲ့လုံခြုံရေးဥပဒေကျမ်းဒါကိုအတီးပြူနိုင်ရေးကိုလွှတ်တော်နှစ်ရဲကြားမှကွဲလဲတဲ့ဒီများနေတဲ့အတွက်ပြည်တော်စုလွှတ်တော်မှာအဆုံးဖြတ်ရယူမယ်ဆိုတဲ့တဲ့အကြောင်းအရပဲဖြစ်ပါတယ် နိုင်ငံတော်တမန်တော်အတော်င်ထန်းဆောင်ခဲ့သူရဲ့လုံချုံရေးဆိုင်ရာဥပဒေကြမ်းကိုဆိုရင်မင်းကအမျိုးသားလှွတ်တော်မှာတပိုက်ချင်းစီအလိုက်အတိပြ ्यू ခဲ့တယ်ဒီလိုအတိပြ ्यू ခဲ့တဲ့နေရာမှာဆိုရင်ပြည်သူလှွတ်တော်နဲ့သဘောထားအနေနဲ့ကွဲလွဲချက်တွေများနေခဲ့တဲ့အတွက်ပြည်ထောင်စုလှွတ်တော်မှာအဆုံးဖြတ်ခံယူပြီးအတိပြ ्यू ရမှဖြစ်တယ်အမျိုးသားလှွတ်တော်ကတော့ပြည်သူလှွတ်တော်ကဖြစ်စဉ်ချက်အများစုကိုကန့်ကွက်အတိပြ ्यू ခဲ့တဲ့အတွက်လှွတ်တော်နှစ်ရဲကြားမှာအခုလိုမျိုးသဘောထားကွဲလွဲချက်တွေများခဲ့ရတာလည်းဖြစ်ပါတယ် ဟုတ်ပါတယ်ဒီမှာဆိုရင်ဒီပြည်သူ့လှထော်ကနေပြီးတော့ပေးပို့လာခဲ့တဲ့ဘောနောပြင်စင်ချက်တွေတဲကအခန်းနှစ်အပိုက်3ဒီကပိုက်ကားငယ်ဘောနောအခန်းနှစ်အပိုက်3ကားငယ်ဖြစ်တဲ့ဒီအနာယူသွားတဲ့သမရအနေနဲ့ဘောနောဒီတောင်ထန်းဆောင်ကျိန်တုန်းကဒီဥပဒေနဲ့အညီဆုံးဖြတ်ခဲ့တာတွေနဲ့ဆက်လင်းပြီးတော့အနောက်ဆက်ပေးတာတွေအန်ရပြူတာတွေကနေပြီးတော့ကာကွယ်နိုင်ဖို့ဆိုတဲ့အချက်တစ်ချက်ကိုဒါဒါအမျိုးသားလှထော်ကနေပြီးတော့သဘောတူညီခဲ့ပြီးတော့ကြံအချက်တွေကိုတော့ဒါအမျိုးသားလှထော်ကနေပြီးတော့ပြင်စင်ချက်တွေနဲ့အတူပြုခဲ့တာလည်းပဲဖြစ်ပါတယ်ဒီ ဒါလို့တော်ကနေပြီရောပြင်စင်အတီးပြုလိုက်တဲ့အထဲမှာဆိုရင်ဒီကိုရံนอนနဲ့ပေါ့နော်လုံချိုးရေးတက်ဖွဲ့ရိခန့်ချင်း ဒီအချက်မှာလဲပဲဒီပြည်သူလွှတ်တော်ကနေပြီးတော့အတီးပြုတ်ပေးလိုက်တဲ့ပြည်ထရေးဝန်ကြီးဌာနကခဲ့ခဲ့ရရမယ်ဆိုတဲ့နေရာမှာအမျိုးသားလွှတ်တော်ကတော့ဘောနော်တက်မတော်သားကိုယ်စားလှယ်နှစ်ဦးကနေပြီးတော့အစိုးရပြုတ်တဲ့ဒီမူလဥပဒေဂျမ်းပါသက်ဆိုင်ရာဝန်ကြီးဌာနကနေပြီးတော့ခဲ့ရရမယ်ဆိုပြီးတော့ဒါပြင်ဆင်လိုက်တာဖြစ်ပါတယ်။ဒါ့ပြင်ဆိုရင်ဒီအเจ้าညာနဲ့ပတ်သက်ပြီးတော့ဘောနော်ဆက်ဆက်ဥပဒေွယ်ကြီးဒါမျိုးဆိုလို့ရှိရင်လေဗယ်ဒီမူလဥပဒေဂျမ်းအတိုင်းပဲပြင်ဆင်အတီးပြုတ်လိုက်တာလဲပဲဖြစ်ပါတယ်။နောက်တစ်ခုဆိုရင်ဒီဥပဒေဂျမ်းရဲ့ဘောနော်အခန်း၄အ တက်စေမာလေးပဲဒီနိုင်ငံတော်တမရတောင်းထန်းဆောင်ခဲ့တဲ့သူအနေနဲ့ပေါ့နော်သူအနေနဲ့ကဒီနိုင်ငံတော်တမရအဖြစ်တောင်းထန်းဆောင်စဉ်ကာလအတွင်းမှာတောင်းရဆောင်ရွက်ချက်တွေကိုအကြောင်းပြုပြီးတော့ရင်းဟုတ်ပေါ့နော်တရားဆွဲဆိုခြင်းမပြုเสียရဆိုတဲ့အချက်မှာလေးပဲဒီပြည်သူ့လွှတ်တော်ကနေပြီးတော့ဒီမှာဆိုရင်ဒါဥပဒေနဲ့အညီပေါ့နော်တောင်းယူဆောင်ရွက်ခြင်းများကိုအကြောင်းပြုပြီးတော့ဒီဘက်မှာအခြေခံပြီးတော့တရားဆွဲဆိုခြင်းမပြုပါဘူးဆိုပြီးတော့ဒါပြင်ဆင်ခဲ့တယ်ပေါ့ဒါမဲ့လည်းပဲဒီအမျိုးသားလွှတ်တော်အနေနဲ့ကတော့ဒီဥပဒေနဲ့အညီဆိုတဲ့စာသားကိုဖြုတ်ပြီးတော့ဒါအတီးပြုတ်လိုက်တာ ပဲဖြစ်ပါတယ်ခင်ဗျ။ဟုတ်ပါတယ်။အခုလိုမျိုးပြည်သူလှុតတော်နဲ့အမျိုးသားလှុតတော်တို့ကနေအတီးပြုတ်လိုက်တဲ့အချက်တွေမှာသဘောထားကွဲလဲချက်တဲ့အချက်တွေဒီအချက်တွေကလည်းတကယ်ကိုပဲများလို့နေတဲ့အတွေ့အကြုံလို့နိုင်ငံတော်သမ္မတတာဝန်ထမ်းဆောင်ခဲ့ဘူးသူရဲ့လုံခြုံရေးဆိုင်ရာဥပဒေဌာန်ဟာဆိုရင်ပြည်ထောင်စုလှុតတော်ကိုရောက်ရှိပြီးမှာပဲအစုံးဖြစ်ခံယူပြီးတော့အတီးပြုတ်သွားမယ်ဆိုပြီးတော့လဲသိထားရပါတယ်။ ဟုတ်ပါရယ်ဒီဥရီယာဆိုလို့ရှိရင်ဒီနိုင်ငံတော်တမရထောင်ထမ်းဆောင်ခဲ့တဲ့သူရဲ့အလုံးဂျုံရေးဆန်ရဥရီချန်ဗောဒါဟုတ်ဆိုလို့ရှိရင်ပြည်ထောင်ဝင်ဈီဌာနကနေပြီးတော့ဒီဒီစမလ28ရက်နေ့တုန်းကဆိုလို့ရှိရင်ဒါလွှတ်တော်မှာတင်သွင်းခဲ့တာဗောနော်ဒီမှာဆိုလို့ရှိရင်ဒီစမလ31ရက်နေ့တုန်းကပြည်သူလွှတ်တော်ကနေပြီးတော့ဒီပြင်စင်ချက်73ချက်နဲ့ဒီဟာကိုအတည်ပြုခဲ့တယ်ဒီမှာဆိုရင်17ရက်နေ့တုန်းကဂုလ17ရက်နေ့မှာဆိုလို့ရှိရင်မြို့သားလွှတ်တော်ကိုပြဖို့ခဲ့တယ်နေ့တုန်းကဒီမြို့သားလွှတ်တော်တွေမှာဒါဆွေးနွေးမှုတွေရလွှတ်တော်နှစ်ခါရးးမှာသဘောတူကြွေးလဲမှုတွေရှိနေတဲ့အတွက်အခုဆိုရင် ที่อุ๋ยนี่นะปัดเสร็จไปแล้วดาปีดองสู้หลดลงมาปเนาะแม่ควแสงเพียงแมะไอ้นี้ဖြစ်ไปได้ခင်ဗျဟုတ်ครับ